မင်္ဂလာပါ English in Burmese Speech ကနေကြိုဆိုပါရစေ။ကျမခင်ဆုလိုက်ပါ။ဒီတစ်ခေါက်ဗီဒီယိုမှာငါအမျိုးမျိုးအကြောင်းကိုခေါ်ပုံခေါ်နီးဝါဟာရ vocabulary ပေးဖို့စဉ်းစားထားပါရစေ။အားလုံးသိကြတဲ့အတိုင်းပဲငါအမျိုးအစတွေကကမ္ဘာပေါ်မှာအများကြီးရှိပါတယ်။အားလုံးကိုပေးဖို့မဖြစ်နိုင်ပါဘူး။ဒီတော့မြန်မာနိုင်ငံမှာတွေ့ရတတ်တဲ့အစားများတဲ့ငါတွေကိုအဓိကထားပြီးတော့ပေးသွားပါမယ်နော်။ဒီတော့မမြစ်ချင်းကို Rohu fish. ငကြင်းကို Mrigal. ကာကတစ်ကိုကြတော့ Giant sea perch လို့ခေါ်သလို Sea bass လို့လည်းခေါ်ပါတယ် Sea bass. Giant sea perch.အလွဲခေါ်ခြင်းနော် sea bass လို့ခေါ်လို့ရပါတယ်နော် sea bass နောက်တစ်လောက်ကိုနှစ်မျိုးခေါ်လို့ရပါတယ် hilsa သို့မဟုတ် hilsa shad လို့ခေါ်လို့ရပါတယ် hilsa fish hilsa shad နောက်တစ်လောက်ဥကိုကြတော့ hilsa roe ROE row ဆိုတာငါးဥတွေကိုခေါ်တာဖြစ်တယ်ဒီတော့ငတလာဥဖြစ်တဲ့အတွက်ကြောင့် hills are row ဟုတ်ပြီနော်ငနီရူကိုတော့ anchovy ငနီရူတွေကအများကြီးဖြစ်တဲ့အတွက်ကြောင့် anchovies ဆိုပြီးတော့ IES နဲ့အများကြီးနဲ့ပြောလို့ရပါတယ် anchovies ငှက်နှက်ဆိုတာကိုရောသိကြတယ်မလားငှက်နှက်ဆိုတာကအာပြဲ6လောက်တဲ့ငါဖြစ်ပါတယ်ဒီတော့ bumalow ငှက်နှက်ကို bumalow အာပြဲ6ကိုတော့ dried bumalow ငပြေမောက်ကိုနှစ်မျိုးခေါ်လို့ရပါတယ် climbing perch ငခုကို catfish ငစီရိုင်းကတော့နည်းနည်းရှည်ပါတယ် striped dwarf catfish ခွဲပြီးတော့ဆိုရင်မခက်ပါဘူးအဓိပ္ပာယ်ကိုသိရင်လည်းမခက်ပါဘူးဘာကြောင့်လဲဆိုတော့ striped ဆိုတာကအစင်းကြောင်းနေရှိတော့လို့အဓိပ္ပာယ်ရတယ် dwarf ဆိုတာကလူပူလေးကိုပြောတာဖြစ်တယ် catfish ကတော့ခုနကငခုကိုလည်း catfish လို့ခေါ်ရပါတော့သူတို့ကအမျိုးအစားတူတဲ့အတွက်ကြောင့်မို့လို့ catfish ဆိုပြီးတော့ခေါ်တာဖြစ်တယ်အစင်းကြောင်းတွေပါတယ် catfish ပူပူလေးလို့ခေါ်တာဖြစ်တယ်နော်နာမည်လေးအားချစ်စရာလေးပါခွဲပြီးတော့မှတ်လို့ရှိရင်ရပါတယ် striped အစင်းကြောင်းတွေပါတော့ dwarf လူပူလေးပူပူလေး catfish ဟုတ်ပြီနော် striped dwarf catfish များသောအားဖြင့်ငါးတွေကအမျိုးအစားစွာရှိပါတယ်ဒီတော့အမျိုးအစားတူတယ်ဆိုလို့ရှိရင်တို့နာမည်တွေကလည်းဆင်နေတတ်တယ် catfish အမျိုးအစားတွေမှာလည်းငါးတွေတော်တော်များများပါပါတယ်တကယ်လို့ကိုကမမှတ်မိဘူးဆိုလို့ရှိရင်တော့It's a type of catfish လို့ပြောလို့ရှိရင်ရပါတယ်ဒါကတော့လူလဲကြတာပေါ့နော်ဒါက catfish တစ်မျိုးပါပဲလို့ပြောလိုက်လို့ရှိရင်တစ်ဖက်လူကနားလေသွားတတ်ပါတယ်တိတိကျကျပြောနိုင်ရင်တော့ပိုကောင်းတာပေါ့နော် striped dwarf catfish It's a type of catfish အစီများပြီးတော့အရေပြားချောမွေးတဲ့နားတွေပေါ့နော်အဲ့ဒီအမျိုးအစားတွေကိုတော့ butterfish လို့ခေါ်ပါတယ် butterfish ဒါကအမျိုးအစားကိုပြောတာဖြစ်ပါတယ်ဆိုလိုတာကbutterfish ရဲ့လက်အောက်မှာငဒံအစရှိတဲ့ငါးမျိုးအစားပေါင်းများစွာရှိပါတယ်။ပြောချင်တာကအစီများပြီးတော့အရေပြားချော့မွတ်နေတဲ့ငါးမျိုးကို butterfish လို့ခေါ်ပါတယ်။ဒါရိုက်ပါသာပြန်ရရင်တော့ turbot ငါးဆိုတဲ့အတိတ်ပဲပေါ့။ turbot ကတော့အစီများပြီးတော့ချော့မွတ်နေတဲ့ဆိုတဲ့ပုံစံမျိုးပေါ့။ butterfish အမျိုးအစားတစ်ခုဖြစ်တဲ့ငဒံအဲ့ဒါကိုတော့ gargantua လို့ခေါ်ပါတယ်။ gargantua ငဖောင်မျိုးကိုသုံးမျိုးခေါ်လို့ရပါတယ်။Garfish, garpike, sea needle. Garfish, garpike, sea needle. Sea needle ဆိုတာကဒါရိုက်ဘာသာပြန်ရရင်နော်ပင်လယ် up ဆိုတဲ့အဓိပ္ပာယ်ပါနော် needle က up ပင်လယ်ဆိုတော့ sea ဒီတော့ငဖောင်မျိုးဆိုတဲ့အတိုင်းပဲ up ကဲ့သို့သေးမြင့်သောငါးပေါ့နော်အဓိပ္ပာယ်ကတော့ sea needle
ငဖောင်မျိုး6ကိုကြတော့ဘယ်လိုခေါ်မလဲ Dried garfish Dried garfish Dried garfish ငပလဲထို Loach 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 ငပလဲထိုဆိုတာအများသောအားဖြင့်အများကြီးစားတဲ့မျိုးစားပါတကောင်နဲ့စားလို့မရှိပါဘူးအများကြီးစားလို့ရှိပါတယ်ဒါကြောင့် Loach ကိုအများကြီးပြောင်းလိုက်လို့ရှိရင် Loaches Loach Loaches Loach Loaches ငပယ် Featherback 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 မြင့်ငတန်ကိုတော့ River Catfish River Catfish River Catfish ငရံ့ကိုတော့၃မျိုးခေါ်လို့ရပါတယ် Striped Snakehead Mural Mudfish Striped Snakehead Mural Mudfish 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 ဆိုတာက Butterfish တို့လိုပဲအမျိုးအစားဖြစ်ပါတယ်ရွှွန်ထဲမှာနေတတ်တဲ့ငါးပေါ့နော်ရေနှဲနေပေမဲ့လည်းရွှွန်ထဲမှာအကြာကြီးအောင်းနေခြင်းအပြင်အသက်ရှင်သန်နိုင်သေးတဲ့ငါးမျိုးတွေကို mudfish လို့ခေါ်ပါတယ်ဒီတော့ငရက်ကလည်းပဲအဲ့လိုမျိုး mudfish အမျိုးအစားဖြစ်ပါတယ်ငရက်နာမည်ကိုအတိအကျပြောမယ်ဆိုရင်နော် striped snakehead striped snakehead striped အစင်းကြောင်းတွေပါတော့ snakehead မွေကောင်းနဲ့တူတဲ့ငါးပေါ့နော် striped snakehead နောက်တစ်နည်းအားဖြင့် mural လို့လည်းခေါ်လို့ရှိပါတယ်mural မြန်မာစကားမှာငပိုင်းများတော့ဟင်းဟုတ်နေဆိုတဲ့စကားပုံတစ်ခုရှိပါတယ်เนาะအဲ့ဒီစကားပုံထဲကငပိုင်းကတော့ cutler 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 အယိုးများပဲအရသာရှိတဲ့ငါဖြစ်ပါတယ် cutler ငခုံးမတစ်ကောင်ကြောင့်တစ်လှေလုံးပုတ်တယ်ဆိုတဲ့စကားရှိရယ်เนาะအဲ့ဒီထဲကငခုံးမကို choler barb swamp barb လို့နှစ်မျိုးခေါ်လို့ရပါတယ် choler barb swamp barb choler barbswamp barb barb ဆိုတာလေငါးမျိုးစားရတဲ့တခုဖြစ်ပါတယ်။များသောအားဖြင့်အကျေကွန်အောင်တောက်တောက်လေးတွေပါတယ်ငါးမျိုးစိတ်တွေကိုခေါ်တာဖြစ်ပါတယ် barb အဲ့ဒီထဲမှာငခုံးမကို swamp barb သမဟုတ် choler barb လို့ခေါ်ပါတယ်။ငမန်းကိုတော့ shark shark ငမန်းတောင်ကို shark fin shark fin shark fin ငနူသန်းလို့ခေါ်တဲ့ငါးသသေးလေးတွေကိုတော့ whisker sheet fishသောမဟုတ် silvery catfish လို့ခေါ်ပါတယ် whisker sheet fish silvery catfish sheet fish ဆိုတာကတကယ်တော့ catfish အမျိုးအစားထဲမှာပါပါတယ် sheet fish ရော catfish ရောဟာပါဇက်အကျယ်ကြီးနဲ့ငါးတွေဖြစ်ပါတယ် whisker ဆိုတာကတော့ငါးတွေကြောင်တွေမှာပါတတ်တယ်ဒီလိုနှာခမ်းမွေးအရှည်ကြီးလို့ပြောတာဖြစ်တယ်ဒီတော့ဒီငနူသန်းမှာဒီလိုမျိုးနှာခမ်းမွေးအရှည်ကြီးပါတယ် sheet fish အမျိုးအစားဝင်လို့အဓိပ္ပာယ်ရပါတယ် whisker sheet fishsilvery ဆိုတာကတော့ငွေရောင်ဒီတော့ငနူသန်းဆိုတာငွေရောင်ပါတယ် catfish အမျိုးအစားလို့လည်းပြောလို့ရပါတယ် whisker sheet fish silvery catfish ငကွန်းရှက်ကို indo pacific king mackerel indo pacific king mackerel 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 ဆိုတာကြောမှာအစင်းကြောင်းလေးတွေပါပြီးတော့ဘိုက်ကငွေရောင်လေးရှိတယ်ငါးမျိုးအစားလေးတွေကိုခေါ်တာဖြစ်တယ် indo pacific king mackerelIndo-Pacific King Mackerel ငလေးကြောက်ကို Stingray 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 S-T-I-N-G Sting I-Y Ray Stingray ငမုတ်အမျိုးအစားတွေကတော့ Pomfret လို့ခေါ်ပါတယ် Pomfret ငမုတ်ထဲမှာငမုတ်ဖြူကို Silver Pomfret သို့မဟုတ် White Pomfret လို့ခေါ်ပါတယ်silver pomfret white pomfret ong mok ko ja ro chinese pomfret lo kho ba de chinese pomfret kakuya nga o tassel fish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  ngaji ya le bazat a chei shi de catfish a myo sa de ma pa ba de da ja ngaji o skull branch catfish to ma ho scorpion catfish lo kho ba deမိခိုးချက်တိုက်ထားတဲ့ငကြီး6ကိုတော့ smoked skull branch catfish smoked skull branch catfish the maha smoked scorpion catfish ငဘက်ကို great white sheet fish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 ปลาดูงาว short body mackerel short body mackerel
ခန္ဓာကိုယ်တိုတဲ့ macro အမျိုးအစား၅လို့ဆိုလိုတာဖြစ်ပါတယ် short body macro ငမင်းကိုတော့များသောအားဖြင့် short headed catfish လို့ခေါ်ပါတယ်ခေါင်းတိုတဲ့ catfish အမျိုးအစားပေါ့နော် short headed catfish short headed catfish မဲခေါင်မြစ်ထဲမှာတွေ့ရတဲ့ catfish အမျိုးအစားလို့လည်းခေါ်လို့ရှိကြပါတယ်ဒါကြောင့် mekong catfish လို့လည်းခေါ်လို့ရှိပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ငါးမျိုးစားတော်တော်များများရဲ့နာမည်တွေကိုပြောပြခဲ့ပြီလို့ထင်ပါတယ်အထူးသဖြင့်တော့မြန်မာနိုင်ငံမှာစားလေးရှိတယ်မြန်မာနိုင်ငံမှာတွေ့လေးရှိတယ်ငါးတွေကိုအဓိကထားပြီးတော့ပြောသွားတာဖြစ်ပါတယ်ဒီမှာတစ်ခုပြောချင်တာကငါးမျိုးစားနာမည်တွေကတစ်ခါတလေမှာနှစ်မျိုးသုံးမျိုးရှိနေတတ်ပါတယ်တနေရာနဲ့တနေရာခေါ်ပုံချင်းလည်းကွဲတတ်ပါတယ်ခုနကပြောသလိုမျိုးငမင်းကို short headed catfish လို့ခေါ်သလိုတချို့နေရာတွေကျတော့လည်း mekong catfish လို့ခေါ်တာမျိုးရှိပါတယ်ဒါကတော့သူရဲ့ data အလိုက်ကွဲသွားတဲ့အသုံးအနှုန်းတွေပေါ့နော်ပြီးတော့သူတို့မှာတည်ကြတဲ့အတိုင်းပဲ family names လို့ခေါ်တဲ့အမျိုးအစားနာမည်တွေလည်းရှိကြပါသေးတယ်အခုပြောလိုက်တာတွေကတော့ပညာရေးဆိုင်ရာစကားလုံးမဟုတ်တဲ့သို့မဟုတ်ပါမန်အင်္ဂလိပ်စာမှာသုံးလေးရှိတဲ့စကားတွေခေါ်နည်းတွေကိုပြောလိုက်တာဖြစ်ပါတယ်နော်ကဲအခုထိကတော့ပင်လယ်စာ seafood အကြောင်းတွေမပါသေးပါဘူးရေချိုရေငန်းငါးနာမည်တွေနဲ့ဗီဒီယိုတစ်ခုဖြစ်သွားပါတယ်။နောက် seafood အကြောင်းကိုတော့တသက်ပြောပြပါမယ်နော်။အဆင်ပြေမယ်လို့ယူဆပါရစေ။အားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေ။